ဒီဆက်လန်လီကတော့ခရီးသွားဝေးပြည့်ကျက်နေခဲ့တဲ့ဘော့စတန်နိုင်ငံကလေဆိပ်မှာစတင်တော့ပါရီသူတို့အထင်မှာဆိုရင်ကလေးဆိုတဲ့အမျိုးသားတစ်ယောက်ကစနီးဖြစ်သူရှယ်ရွန်ကိုဖုန်းဆက်ပြီးတော့သူရရှိထားတဲ့ project ကြီးအကြောင်းကိုလမ်းပြောပြတာပါအလို့အတွက်ပြောပေးပေမဲ့လည်းခင်မုံဖြစ်သူကအိမ်မပြတ်နိုင်တာတနေ့လောက်ရှိနေပြီမလို့စိတ်မကောင်းတော့ဖြစ်မိပါရင်သူတို့ရဲ့တာဟာအဖေဖြစ်သူကို video call ခေါ်ဖို့အတွက် Sharon C ကနေဖုန်းကိုလုယူလိုက်ပါရင်ဒါပေမဲ့ဒီအခါမှာပဲကလေးရဲ့ဖုန်းကအားကုန်သွားခဲ့ပြီးတားနဲ့ဖုန်းပြောရှင်လွန်းတာကြောင့်လေစိတ်မှာအားအလကားတွင်းလို့ရနိုင်မဲ့နေရာစီကိုလိုက်ရှာပါရင်ဒါပေမဲ့အားသွင်းပလတ်ပေါက်တွေအားလုံးကလူပြည့်နေတာမလို့ပိုက်ဆံတွင်ပြောလို့ရတဲ့ဖုန်းကနေစနီးဖြစ်သူကိုဖုန်းဆက်လိုက်ပါရင်ဖုန်းပြောနေနေပဲပပလေးမှာရှိတဲ့လူတွေဟာတူတူအစမ်းနဲ့ပြုတ်မှုလာတာကိုသူကသတိထားမိသွားခဲ့ပါရင်လူတွေကအကြောဆွဲတလို့မျိုးတွေဖြစ်ကုန်ကြတာပါစက္ကန့်ပိုင်းလောက်အကြာမှာပဲလေးစိတ်ထဲမှာဆိုရင်ဖြူဖြဲဝေဖြစ်ကုန်နေခဲ့ပါပြီအမျိုးသားတယောက်ကအယူတယောက်လိုပဲအမျိုးသမီးငယ်တယောက်ကိုဝင်လုံးပြီးတော့တိုက်ခိုက်ပါရင်ကလေးကဒူမကိုကယ်ပြဖို့အတွက်အမျိုးသားကိုတွန်းလိုက်ပြီးဒူမရဲ့ညီမကအကူအညီရဖို့အတွက်ရဲကိုဆက်သွယ်ရန်ကြိုးစားပါရင်ဒါပေမဲ့ဒူမကလည်းပဲဖုန်းနံပါတ်ကိုနှိပ်လိုက်ပြီးတာနဲ့ထူထူဆန်ပြုတ်မှုလာခဲ့ကနေရန်ကိုခေါင်းနဲ့ပြေးတိုက်လျက်မျက်နှာကိုလုံးဝပျက်စီးစေခဲ့ပါရင်ပြီးရင်နောက်အယူတယောက်လိုပဲရေမောပြီးထွက်ပြေးသွားခဲ့ပါရင်ဒီအဖြစ်အပျက်ကြောင့်ပဲကလေးကတုံ့လုံနေခဲ့ပါပြီအဲ့ဒီအချိန်စပ်ဖို့မှုတယောက်ဒါတလက်နဲ့လူဝေကိုလိုက်တက်နေတာကလည်းသူ့ကိုဆွဲဆောင်လိုက်ပါရင်ဒီစပ်ဖို့မှုကကလေးစီကိုဥတီလာခဲ့ကကလေးကလည်းသူ့ရဲ့ခီးဆောင်အိတ်နဲ့ကိုကိုကိုကာကွယ်လက်ရပါရင်တနတ်တလက်နဲ့ရဲရရှိတယောက်ကလည်းသူတို့ရဲ့အနာကိုရောက်လာခဲ့ပြီးကလေးကိုတွေ့ကကဲတင်ပေးရပါရင်ကလေးကအရာရှိအားလက်ကင်ဖုန်းကိုအတုံးမပြုတ်ဖို့တတိပေးလိုက်ပြီးတော့အရာရှိကလည်းတခြားရွေးရှယ်စရာမရှိလဲအပေါ်ထက်ကိုတက်ပြေးပြီးကလေးကလည်းလိုက်ပါလာပါရင်ဒါပေမဲ့လူကြီးကအရာရှိကိုတိုက်ခိုက်ပြီးတော့တက်ပြေးလိုက်ကြပါရင်ဒါကိုမြင်ပြီးတော့ကလေးအောက်ထက်ကိုပြန်ပြေးကခုန်တန်းနေအောင်ဝင်ပုံးလိုက်ရပါရင်အဲ့ဒီနောက်လင်းတစီလေစိတ်ကိုဦးတီလာနေခဲ့လျက်ပြက်ကြဆဲဆဲဖြစ်နေခဲ့ပါပြီကလေးကမြောက်ခန်းစီကိုအမြန်ဆုံးပြေးသွားခဲ့ကဒီနေရာမှာဆိုတော့ဖုန်းစင်ကနေအားနေတာကြောင့်စုံပြီးဝေကမတွားနိုင်တာကိုသတိထားမိခဲ့ပါရင်ဒီအချိန်နေမှာပဲသူ့ရဲ့အနောက်ကနေအမျိုးသားတစ်ယောက်ကတိုက်ခိုက်ဖို့ကြိုးစားလာခဲ့ပြီးမဲ့နောက်တစ်ယောက်ကသူ့ကိုဝင်ခဲ့ပြီးပါရင်သူပုံမှန်အတိုင်းရှိနေသေးတာကိုတွေ့ရလျက်လွမြောက်နေသေးသူတို့ချို့စုဝေးနေတဲ့မြောက်ရထားတဲ့ကိုသူ့ကိုပါဝင်ခွင့်ပေးကြပါရင်ကလေးကအလုံးကိုဖုန်းတွေမတုံးဖို့တတိပေးပါရင်မြောက်ရထား driver တွန်ကမိအားပြတ်တော့နေတာကြောင့်ရှေ့ဆက်သွားဖို့မရတဲ့အကြောင်းတတိပေးပါရင်တွန်ဟာဒီလမ်းကြောင်းထွက်ပေါက်မှန်တမျှကိုသူသိတာကြောင့်ရထားထဲကနေထွက်ကြဖို့အကြံပေးပါရင်ကလေးကသူ့ပြောတာကိုတဘောတူပေမဲ့တခြားလူတွေကတော့အပြင်က NDA ကိုကြောက်ပြီးတွန်းဆုံနေကြပါပြီထွန်ဟာမြောက်ခန်းက82နှစ်အတွင်းရေရှမ်းလာလိမ့်မယ်လို့တတိပေးပြီးအားလုံးကိုအခုပဲထွက်ခွာကြတာကအကောင်းဆုံးဖြစ်တဲ့အကြောင်းရှင်းလင်းစေခဲ့ပါရင်နောက်ထပ်ရှင်တန်သူတယောက်ဖြစ်သူမိုက်ကလည်းသူတို့နဲ့ပူးပေါင်းရန်ဆုံးဖြတ်ပါရင်၃ယောက်သားကမြောက်ရထားထဲကနေထွက်လာကြပြီးတော့ဥမင်တစ်လျှောက်ရှောက်လာကြပါရင်ဥမင်ထွက်ပေါက်မှာဆိုရင်လူတစုကိုသူတို့ကတွေ့ကြပြီးသူတို့ဟာစွန်ပြီးပဲလားလူဝေလားစွာကိုမတဲခွဲပါဘူးတေချာတိရဖို့အတွက်မိုက်ကတတိရှိနဲ့ရှေ့ဆက်တွားခဲ့ပြီးမဲ့လေအတောင်နားမှာကတ်နေခဲ့တဲ့စွန်ပြီးတကောင်ကလာရောက်တိုက်ခတ်ပါရင်ခလေးနဲ့တွန်းတို့ဟာသူ့ကိုတွားပြီးကဲရှင်ကြပြီးမဲ့စုငံတန်တွေကစွန်ပြီးကိုပို့ပြီးဆွဲဆောင်လျက်ခလေးနဲ့တွန်းတို့အားကိုရိုင်းဘေးကင်းစေဖို့ပြေးလိုက်ရပါရင်လမ်းဖက်ကိုဥတီနေခဲ့တဲ့လီကာတစင်းကိုတွေ့ကထွက်ပြေးခဲ့ကြပြီးအမိုက်ဘုံနဲ့အပေါက်ကိုလည်းပြန်ပိတ်ခဲ့ကြပါရင်လမ်းတစ်လျှောက်မြို့တစ်ခုလုံးကပြတ်စည်းနေခဲ့ပါပြီခလေးရဲ့စတူဒီယိုဟာအနီးအနားမှာရှိတာကြောင့်သူတို့အနေနဲ့တွားဝင်ခိုကြရန်ဆုံးဖြတ်ကြပါရင်းစတူဒီယိုကိုရောက်တဲ့အခါမှာတော့ဖုန်းနဲ့စာပို့လို့အဆင်ပြေနိုင်မှာလားလို့ခလေးကတိရှိနေခဲ့ပါရင်းစွန့်စားရကြတယ်ဆိုပေမဲ့မိသားစုကိုစိတ်ပူနေခဲ့တာပါအန်ဒီရဲ့နဲ့စွန့်စားမှုကိုကောင်းကောင်းတိနေပေမဲ့တုံစီကနေဖုန်းကိုငားလိုက်ပြီးအိမ်ကိုဆက်သွယ်ပါရင်းမိသားစုစီကပြန်စာရလာခဲ့ပေမဲ့စကလုံးတွေအလုံးဟာအတိတ်ပဲမဲ့ပြီးပောက်ကရတွေဖြစ်နေခဲ့ပါပြီတွန်ဟာဖုန်းအားတရှိခံစီဖို့အတွက်ရေခဲတစ်တာတဲ့တွားထည့်ထားရန်ပြောလိုက်ကခလေးကလည်းသူပြောတဲ့အတိုင်းလုပ်ပါရင်းအဲ့ဒီညနေခင်းမှာတော့စတူဒီယိုအထဲမှာပဲကဘာပြက်ကင်းအကြောင်းပြောနေခဲ့ပြီးတခါခောက်တဲ့အကျေကိုလည်းကြားလိုက်ရပါရင်းအတန်ကိုတီရှာနားထောင်လိုက်ပြီးတော့အမျိုးသမီးတစ်ယောက်ကတခါဖွင့်ပေးဖို့အတွက်တီးတိုးစွာတောင်းဆိုလာခဲ့ပါရင်းခလေးက"သူမဟာပုံမှန်လူအတိုင်းရှိနေသေးတလား"လို့မေးလိုက်ပြီးတော့သူမကလည်းအကောင့်အတိုင်းရှိသေးတဲ့အကြောင်းလို့ပြောလျက်"သူတို့သူမကိုပေးဝင်ခဲ့ကြပါရင်းအမျိုးသမီးကတော့"သူမကိုသူမအဲလေးလို့မိတ်ဆက်ပါရင်းသူမရဲ့လက်ထဲမှာဆိုရင်သွေးစွန်းနေခဲ့တဲ့ဓာတ်တစ်ချောင်းကင်ထားခဲ့ပြီးမျက်ရည်ဝင်တဲ့အတူသူမရဲ့အမေကိုကိုရိုင်းတတ်ခဲ့ရတဲ့အကြောင်းရင်ဖွင့်ပါရင်းကလေးကလည်းအမျိုးသမီးငယ်ကိုနှစ်သိမ့်ပေးရကရေရှိုးတန့်စင်စီလဲအဝတ်အစားအတန့်လေးဝေးပေးပါရင်းအဲ့ဒီနောက်ကလေးကသူ့မိသားစုကိုရှာဖို့အတွက်ကံပွန်ကိုတွားမယ့်အကြောင်းဖွင့်ရပါရင်းသူတို့နှစ်ယောက်ကိုလည်းသူနဲ့အတူလိုက်ခဲ့ဖို့ဖိတ်ခေါ်ပါရင်းရုတ်တရက်ဆိုသလိုပဲတွန်ရဲ့ဖုန်းဟာအတန့်မြည်လာခဲ့ပြီးရေခဲတစ်တာကိုဖွင့်လိုက်ကြပေမဲ့ဘာပြဿနာမှမဖြစ်အောင်လို့ဖုန်းကိုအမြန်ဆုံးချလိုက်ကြပါရင်းဘာမှတူတူရှာမှဖြစ်လိုက်ပဲနဲ့အဲ့ဒီငါကအကုန်ဆုံးခဲ့ပါရင်
နောက်မနေ့ခင်မှာတော့မြို့တလျှောက်စွန်ပြီးဝေဟာငဲ့အုပ်တအုပ်လိုပဲရွှေလျားတွာလာနေတာကိုမြင်ရမှာပါလမ်းပေါ်ဆပြီးမထွက်ခင်ကိုယ့်ကိုယ်ပြင်ဆင်ထားကြပြီးတော့ပြီးတော့မှပဲလိုဘဆာထွက်ခွာခဲ့ရပါရင်လမ်းတရောက်မှာဆိုရင်တော့စွန်ပြီးတအုပ်ကလမ်းပိတ်ထားကြတာကိုလည်းတွေ့နေရမှာပါရှေ့တိုးဖို့ချင်းချင်းနေကြတဲ့အခါမှာပဲဆိုင်ကယ်တစ်စီးနဲ့လူနှစ်ယောက်စွန်ပြီးဝေကိုတတိမထားပဲဝင်အောင်ပြီးမောင်းနေလိုက်ကြပါရင်ခလေးနဲ့အုပ်စုကဒါကိုအခွင့်ကောင်းယူလျက်ဆက်သွားခဲ့ကြပါရင်တနေ့ရအရောက်မှာတော့တရားဝင်လက်နက်ကင်ဆောင်ခွင့်ရရှိထားတဲ့အိမ်သိမ်ကိုတွားတွေ့ပါရင်ခရီးရှိမဆက်ခင်မှာလက်နက်တချို့ကိုကင်ဆောင်လိုက်တာကပိုကောင်းမယ်လို့သူတို့ကတွေးကြပြီးအိမ်ထဲကိုဝင်ပါရင်ပိုင်ရှင်ဖြစ်သူပစ္စတိုနဲ့ကိုကိုအဆုံးစီရင်ထားတာကိုခလေးကမြင်ပါရင်ဒီလိုနဲ့သူဟာအဲ့ဒီပစ္စတိုကိုတင်းယူလိုက်ပါရင်တစ်ဖက်မှာဆိုတော့တုံကလည်းလက်နက်ပေါင်းများစွာကိုရှာဖွေထားပါရင်ဒီနေရာကနေထွက်ကြတော့မယ့်အခါမှာပဲအဲ့လေကတန်းပေါ်ထိုင်နေတဲ့ကောင်လေးတယောက်ကိုတတိထားမိခဲ့ပါပြီအသက်ရှင်နေသူတယောက်လို့ထင်လျသူတို့ကသူ့ကိုခေါ်လိုက်ကြပေမဲ့ကောင်လေးကလဲလာလိုက်တဲ့အချိန်မှာစွန်ပြီးတယောက်ဖြစ်နေခဲ့ပါပြီတုံမှာသူတို့ရဲ့လုံချုံရဲ့အတွက်သူ့ကိုတနတ်နဲ့ပြစ်လိုက်ရပါပြီတနတ်တန်ကြောင့်ပဲတစ်ပင်တဲ့အနောက်မှာပုံအောင်နေခဲ့ကြတဲ့တခြားသောစွန်ပြီးများစွာကလည်းထွက်လာကြပါပြီခလေးတို့ကထွက်ပြေးကြပေမဲ့စွန်ပြီးအုတ်ကလည်းဆက်ပြီးလိုက်လာကြပါပြီပြေးလွှာရင်းကနေတနတ်တွေနဲ့ပြစ်ခတ်ကြပေမဲ့လည်းစွန်ပြီးအရေးအတွက်ကအရန်ကိုများလွနေခဲ့တာပါစွန်ပြီးဝေကိုရင်ကလည်းလက်နက်တွေပနေခဲ့ပါပြီကလေးနဲ့အဖွဲကပြေလွှာရင်းကနေတော့အုပ်အစုံမြစ်ပြင်ကိုရောက်လာကြပါပြီမြစ်ထဲကိုခုန်ဆင်းလိုက်မယ်ဆိုရင်လေရေစီးကြောင်ရှင်းတန်းနိုင်မှာမဟုတ်ပါဘူးဒီလိုနဲ့ပဲအနားမှာတွေ့တဲ့တစ်သားလျောက်တဲ့သူတို့ဝေကဝင်ပုန်းလိုက်ကြပါလိမ့်စွန်ပြီးဝေကလည်းမြစ်ကန်းဆက်ကိုရောက်လာကြပြီးတော့သူ့ကိုရှာဖွေခဲ့ပေမဲ့မအောင်မြင်ပါဘူးနေဝင်ချိန်မှာတော့စွန်ပြီးအလုံးကနေဝင်တာကိုကြည့်ပြီးပါဇက်ကြီးဝေအကျဲ့ကြီးဟထားကြပါလိမ့်ပါဇက်တွေဟထားပြီးတော့အခေါင်တန်ပပအတန်ကြီးဝေအော်ကြလျက်စကန်ပိုင်းလောက်နေပြီးမှအုပ်စုလိုက်ကြီးပြန်တက်သွားကြပါလိမ့်ကလေးနဲ့အုပ်စုတို့ကစိတ်အနှောက်အယှက်ဖြစ်စရာဒီမြင်ကွင်းနဲ့ပတ်သက်ပြီးတော့ဆွေးနွေးနေကြပါပြီ။စွန်ပြီးဝေအလုဟာနေဝင်တာနဲ့သူတို့ဘာသာသူတို့တန့်သွားကြတာပါ။ကလေးကသူတို့စီမှာတင်ကြီးထဲတူတဲ့ vision မျိုးရှိနိုင်လိမ့်မယ်လို့တုံ့တက်လိုက်ပါရင်။ဥပမာအနေနဲ့စွန်ပြီးတကောင်ကအရာတစ်ခုကိုမြင်သွားပြီးဆိုရင်တခြားသူတွေကလည်းဒီအရာကိုတိအောင်မျှဝေနိုင်တာမျိုးပဲဖြစ်ပါရင်။အချိန်တွေဖြုံးမနေတော့ဘဲနဲ့ရှေ့ဆက်လိုက်ကြပြီးညကလည်းမောင်းလာခဲ့ကတနေရအရောက်မှဆင်တော့တချင်းတန်တွေကိုကြားလိုက်ရပါရင်အတန်ကြောင့်ပဲစိတ်ဝင်စားဖြစ်သွားကြလက်သူတို့ရေကအတန်လာရအနောက်ကိုလိုက်ကြပါရင်ဒီလိုနဲ့ចောင်းတចောင်းစီကိုရောက်လာကြပြီးဒီနေရာမှာဆိုရင်ရှင်တန်နေသေးသူနေရောက်ဖြစ်တဲ့ចောင်းအုပ်ကြီးရှာလစ်နဲ့ចောင်းသားဂျော်ဒန်တို့ကိုတွေ့နေရမှာပါရှာလစ်ကစွန်ပြီးဝေစီမှာစိတ်ရှင်ဆက်သွဲမှုဆွဲစွာသမျိုးဖွင့်ဖြိုးထားတဲ့အကြောင်းမျှဝေပါရင်အဲ့ဒီနောက်သူကသူတို့ရေကိုအားကစားရုံထဲခေါ်သွားလိုက်ကြကဒီနေရာမှာဆိုတော့စွန်ပြီးထောင်ရှိငင်ကုတ်စွာနဲ့ရှိနေတာကိုမြင်နိုင်မှာဖြစ်ပါရင်တကောင်ပေါ်တကောင်ထပ်ရင်းနဲ့ပဲသူတို့ကရှိနေကြတာပါရှာလေကစွန်ပြီးတကောင်ပေါ်ဓာတ်ကိုထိုးလိုက်ပေမဲ့သူတို့ကဘာမှကိုပြန်မလုပ်ကြပါဘူး။နေဝင်ပြီးတဲ့အခါမှာတော့သူတို့အလုံးဟာအိတ်ဆက်အနားယူသွားကြပါပြီ။အဲ့ဒီနောက်ចောင်းဝန်ထဲကိုဝင်ပြီးစကားဆက်ပြောကြပါရင်းစွန်ပြီးဝေမျက်လုံးတွေပွင့်လျက်လဲလျောင်းရင်းကနေတချင်းတန်ကိုနားထောင်နေကြတာကသူတို့ရဲ့စင်ကဲပြောင်းလဲမှုနဲ့ပတ်သက်လို့တကကူဆက်နွယ်နေရမယ်လို့ပဲရှာကထင်ပါရင်းပြန်လည်နိုးထလာပြီးအားဖို့ကောင်းလာကြတယ်လို့လည်းသူကယူဆပါရင်းအဖွဲအစည်းကြီးတစ်ခုလိုပဲအုပ်စုလိုက်သူတို့ကရွှေ့လျားကြတာပါတနေ့ကျရင်တော့ငါဖက်တော်မှသူတို့အနေနဲ့ဒီလိုမျိုးငေးမလာတော့မှကိုသူ့အနေနဲ့ကြောက်မိပါရင်ရှာကစွန်ပြီးဝေကိုဖျက်ဆီးကြဖို့အကြံပြုပါရင်မိရှို့ဖျက်ဆီးဖို့အတွက်ဓာတ်စီလောင်းရအာကစားယုံအထက်ကဓာငွေပြွန်တွေနဲ့ဖျံကားဝေကိုတုံးကြမဲ့အကြောင်းသူကရည်ညွှန်းပါရင်အားလုံးကလည်းဒီအကြံကိုသဘောတူပါရင်တုံနဲ့ခလေးတို့ကဓာတ်စီဝေပက်ဖျံဖို့အတွက်ကားကိုမောင်းလာကြပါပြီဓာတ်စီဝေအနက်ဖျံအပြီးမှာတော့ရှာကမြားနဲ့မိကွင်းပြက်လိုက်ပါရင်ဒါဟာစွန်ပြီးအလုံးကိုမီးလောင်ကျွမ်းစီခဲ့ပြီးတော့အာကစားကွင်းပြင်တစ်လျှောက်မီးလောင်မှုကြီးတစ်ခုဖြစ်ပွားခဲ့ရပါရင်မိတောက်တွေဝါမြူလာတဲ့အခါမှာစွန်ပြီးတချို့ကထွက်ပြေးကြပြီးတော့ကပြကေရနဲ့လွတ်မြောက်နိုင်ဖို့ကြိုးစားပါရင်ကလေးတုံနဲ့အဲလစ်တို့ကသူတို့ကိုစတင်ပြစ်ခတ်ကြပါပြီးဖြိုဖျဲဝေကြားထဲကနေမိစာကဓာတ်စီဝေတေထားတဲ့ရင်စီကိုရောက်လာပြီးတော့ပောက်ကွဲမှုကိုလည်းဖြစ်စေခဲ့ပါရင်ဒီပောက်ကွဲမှုကအဲလစ်နဲ့ရှားတို့ကိုဝေးရစီလွင့်စင်တွားစီလျက်အဲလစ်ကတနီနီနဲ့အသက်ဆက်ရှင်နိုင်ခဲ့ပေမဲ့လည်းရှားကတော့အတက်ဆုံးရှုံးခဲ့ရပါပြီးရှာရဲ့အခြေအနေကိုတွေ့မြင်လိုက်ရပြီးဆရာဖြစ်သူတေဆုံးမှုကြောင့်ဂျော်ဒန်ကြေကွဲဝမ်းနေခဲ့ပါရင်ခလေးကအကောင်လေးအနာရှိနေပေးပြီးတော့အားပေးနေတိတ်ပါရင်ရုတ်တရက်ဆိုသလိုပဲမိတောက်တွေကြားထဲကနေအတန်တွေကိုကြားလာရကသူတို့ရဲ့လှုပ်ရက်အကျိုးဆက်ကဘာဝင်ဖြစ်လာမှလဲဆိုတာအားအုပ်စုကိုလန့်စေခဲ့ပါရင်ဒီနေရာကနေထွက်ခွာကြဖို့ဆုံးဖြတ်လိုက်ပြီးတော့ခဏလောက်ရှောက်လာကြပြီးရဲ့နောက်စွန့်ပြက်စေးုံတစ်ခုအထက်ယာယီတဲခိုပြီးတော့အဲ့ဒီငါကိုကုံဆုံးလိုက်ကြပါရင်အလုံးအိပ်ပျော်သွားခဲ့ပေမဲ့ခလေးကတန့်စင်ခန်းထဲကနေထူးဆန်းတဲ့အတန်မျိုးကိုကြားနေရပါပြီသူတွားကြည့်လိုက်တဲ့အခါမှာဆိုရင်အဲ့ဒီနေရာမှာစွန်ပြီးတကောင်ကသူ့စနီးနဲ့လိမ်မှုဆက်ဆက်နေတာကိုတွားမြင်ခဲ့ပါရင်ရုတ်တရက်ဆိုသလိုပဲသူကသူ့ရဲ့အိမ်မက်ဆိုးကနေနိုးထလာခဲ့ပါရင်ကလေးကသူ့ရဲ့အိမ်မက်ကိုမျောဝေလိုက်ပြီးတော့ဒီနေရာမှာပဲသူတို့အားလုံးကဒီစွန်ပြီးကြီးတကောင်ကိုအတူတူအိမ်မက်မက်ခဲ့တဲ့အကြောင်းသိလိုက်ရပါရင်ကလေးဟာအရန်ကိုတုံ့လုံသွားကြပါပြီဒီစွန်ပြီးကရက်ကတ်ဒီမန်ဆိုတဲ့သူ့ရဲ့ရုပ်ပြစာအုပ်အတွက်သူ့ရေးဆွဲထားခဲ့တဲ့စက်ကောင်ဖြစ်နေခဲ့တာပါ
အဲ့ဒီနောက်မှာတော့အပြင်ဘက်မှာမီးကျွမ်းနေကြတဲ့ဖုန်းအပုံလိုက်ကိုတွေ့လိုက်ရပါရင်ဒီအချိန်မှာပဲသူနဲ့အဲလစ်တို့ဖုန်းတွေအတန်မီလာခဲ့ပြီးတော့မကင်တော့ပဲမီးပုံအထဲကိုထည့်ပြလိုက်ကြပါရင်အဲ့ဒီနောက်လမ်းမအပေါ်တက်ခဲ့ကြပြီးနိုင်ပေါင်များစွာလမ်းလျှောက်လာပြီးမှတော့အရက်ဆိုင်တစ်ဆိုင်ကိုရောက်လာကြပါပြီ။အဲ့ဒီအထဲမှာလည်းရှင်တန်နေသူတချို့ကိုတွေ့ရပြီးသူတို့ကကက်ရှဝါဆွဲပြင်းတဲ့အကြောင်းကိုရှင်းပြပေးပါရင်အဲ့ဒီနေရာမှာဆိုရင်ဖုန်းလိုက်တွေမရှိသေးဘူးစွာကိုတိလိုက်ရပါပြီ။သူကလည်းသူရဲ့အိမ်မက်ထဲကစက်ကောင်ပါစအုပ်ဟာဘယ်လိုမျိုးအဆုံးသတ်ထားတာလဲဆိုပြီးတော့ကလေးကိုမြင်ပါရင်တကယ်ဆိုတော့ကလေးကဒီအရာကိုအဆုံးမတတ်ထားရသေးပါဘူး။ဆယ်လေးဆွယ်အမျိုးသမီးတယောက်ကအိမ်နင်းကနေအတန်တွေကိုကြားပြီးနိုးလာခဲ့ပါရင်စင်ကနယ်လိုမျိုးအချက်ပေးတန်တွေကိုကြားရတာကြောင့်အိမ်ရကနေထပြီးတော့တခါဝေးကိုတေရှာလိုက်လံစစ်စစ်ပါရင်ကလေးကလည်းနိုးထလာခဲ့ပြီးတခါအနာရက်နေခဲ့တဲ့ဆယ်လေးကိုတတိထားမိခဲ့ပါပြီ။ထူးဆန်းတယ်လို့ခံစားရပြီးတော့ပြပြရှင်ရှီးကပ်လာခဲ့ပါရင်အနာကိုကတ်လာရှင်တခြားသောရှင်သန်သူတွေကအနောက်ထဲပုံနေကြတာကိုမြင်နိုင်ပါပါသူတို့ကကလေးကိုတိုက်ခိုက်ကြပါရင်ဆယ်လီနဲ့တချို့ကဆုံမိွေဖြစ်နေခဲ့ပြီးတော့ဘာထဲကိုဖျို့ဖျဲွေဖြစ်လာစေခဲ့ပါပြီကလေးဟာဆုံမိွေကိုတတ်ပြီးသူကလည်းပြစ်ခတ်မှုတွေကိုစတင်ပါရင်ဒီအချိန်အဲလင်နဲ့ဂျော်ဒန်တို့ကအရေးဖြော်စရာကိုထိန်းထားကြပါရင်ဆယ်လီကအရေးဖြော်စရာရဲ့နားထဲကိုအတန်အော်လိုက်ကလူရဲ့လည်းပဲအတန်ကြားတာနဲ့ဆုံပြီးဖြစ်နိုင်တဲ့အကြောင်းပေါ်လာစေခဲ့ပါရင်ကလေးကအရေးဖြော်စရာကိုဝင်လုံးပြီးတော့တိုက်ခိုက်လိုက်ပါရင်ဆွန်ဘီတကောင်ကတုံကိုတိုက်ခိုက်လာခဲ့ပြီးတော့အဲလစ်ကသူ့ကိုကယ်ပေးဖို့အတွက်တနတ်နဲ့ပြစ်လိုက်ပါရင်ဆယ်လီကဘေဘောဒုတ်နဲ့အဲလစ်ကိုဖျက်ရိုက်ကတဖက်မှာရှိတဲ့တုံကဆယ်လီကိုတနတ်နဲ့ပြန်ပြစ်ပါရင်ကန်ဆိုးစွာနဲ့ပဲအဲလစ်ဟာကွယ်လွန်သွားခဲ့ပါပြီ။ကြံရှိတဲ့၃ယောက်ကခရီးရှိဆက်ကြပြီးတော့စခန်းချနေရာတစ်ခုမှာသူတို့ကိုသူတို့ဆွန်ဘီတပ်သူလို့ခေါ်ဆိုကြတဲ့ဒန်နီနဲ့ရေရိုနဲ့ဆုံလိုက်ကြပါရင်ရေနဲ့ဒန်နီတို့ကဖုန်းမရှိတဲ့ဆုံကက်ရှဝါစွာကိုမမှန်ကန်တဲ့အကြောင်းရှင်းပြပေးပါရင်လွန်ခဲ့တဲ့နှစ်ကပဲလောင်ကစားရုံလမ်းဆုံမှာဖုန်းလိုင်းတဝါတစ်ခုကိုဆောက်လုပ်ထားခဲ့တာပါ Recording Man ကသူရဲ့ email ထဲမှာလည်းပို့ထားခဲ့ဖို့ပါရင် Ray ဟာသူ့ကိုတတ်လိုက်မယ်ဆိုရင်တော့တခြားသောစွန်ပြီးဝေအားလုံးကလည်းတည်သွားလိမ့်မယ်လို့ထင်ပါရင် Ray နဲ့ Danny တို့က Danny ရဲ့အကူကိုတတိပေးစနစ်အဖြစ်အသုံးပြုကြပြီးတော့စွန်ပြီးဝေအနာကိုကတ်လာမယ်ဆိုရင်အမြန်ဆုံးသိရှိရစေရန်ဖြစ်ပါရင်အကူဖြစ်သူ Grain ကစွန်ပြီးဝေဖြစ်နေပြီမလို့အနာကိုတခြားစွန်ပြီးဝေရောက်လာမယ်ဆိုရင်သူကထလာတတ်ပါရင်အဲ့ဒီအချိန်မှာပဲစွန်ပြီးကအင်ကိုပြန်လာမှလားဆိုပြီးကလေးရဲ့သားအတန်လေးနဲ့ရေကျွတ်လိုက်ပါရင်တွန်မှာသူတို့ရှိတဲ့နေရာကိုသူတခြားစွန်ပြီးဝေအားမမြဝေနိုင်ခင်မှာပဲပြစ်တက်လိုက်ပါရင်အဲ့ဒီနောက်ရေကရေခဲမုတ်ကားနဲ့တောအုပ်အထဲကိုပတ်ကြည့်လိုက်ပြီးရက်ကတီမန်ကိုနေရာအနက်မှာတွေ့ခဲ့တဲ့အကြောင်းအသိပေးပါရင်ပြီးရနောက်ဆက်တွေ့ရမယ့်ဖုန်းနံပါတ်တစ်ခုနဲ့ဖုန်းတစ်လုံးကိုကလေးအားပြစ်ပေးပါရင်ရေကသူကြုံတွေ့နေရတာဝေထင်အောင်ထင်မှဝေကြောင့်ပင်ပန်းလွန်းနေခဲ့ပါပြီးသူကသူ့ရဲ့ဘဝကြီးကိုမုန်းလာကပေါက်ကွဲပစ္စည်းတွေကိုအုံပြူပြီးတော့ကိုကိုကိုအဆုံးစီရင်ခဲ့ပါရင်အဖွဲတာဝေးကလေးအိမ်ကိုရောက်ကြတဲ့အခါမှာတော့တားငယ်ရဲ့စာတူကိုတွေ့ကြရပါရင်အမေကဆုံပြီးဖြစ်သွားအပြီးမှာသူကကက်ရှဝါကိုတွားနေတယ်လို့ပြောထားတာပါဒီစာလေးကြောင့်ပဲကလေးကကြေကွဲခဲ့ရပြီးထတ်ခိုးအပေါ်တက်ကြည့်ခဲ့ပါရင်ဒီနေရာမှာဆိုတော့သူ့ကိုရက်ကတီမန်ကစပြီးတိုက်ခိုက်ခဲ့ပါရင်သူကသူ့ကိုတတ်နိုင်လိုက်ပြီမဲ့လေမိနစ်ပိုင်းလေးအတွင်းမှာတော့ဒါကသူ့စနီးဖြစ်နေခဲ့တာကိုတိလိုက်ရပါရင်ပြီးရနောက်သူဟာရေရဲ့ဖုန်းကိုအတုံးပြပါရင်တဖက်မှာဆိုတော့ကားထဲကနေပောက်ကွဲပစ္စည်းတွေကိုတီးရှားနံပါတ်တွေနဲ့ဆင်ထားတာတွန်တွှိရှိခဲ့ပါပြီ။ဒါကိုပြန်ရှာဖို့အတွက်မရှင်တဲ့သူကလေးကကက်ရှဝါကိုပြန်သွားရန်ဆုံးဖြတ်လိုက်ပါပြီ။ဂျွန်ဒန်နီနဲ့ဂျော်ဒန်တို့ကိုသူ့စနီးရဲ့ကားတော့အားပေးခဲ့ပါပြီ။သူတို့သွားရလမ်းကြောင်းကိုသူတိနိုင်ဖို့လဲလမ်းတစ်လျှောက်ဈေးဝယ်ရှဲသွားပေးဖို့ရန်တောင်းဆိုခဲ့ပါပြီ။အဲ့ဒီနောက်မှာတော့ရေးရဲ့ရေခဲမုတ်ကားနဲ့ကက်ရှဝါကိုခရီးစတင်ခဲ့ပါပြီ။အဲ့ဒီကိုရောက်တဲ့ခါမှာတော့ဆွန်ပြီးထောင်ရှိကဖုန်းတဝါကိုလဲပတ်နေကြတာတွေ့ရပါပြီ။သူတို့အကြောင်းကိုဖျက်မောင်းလာပြီးရနောက်နောက်ဆုံးမှာတော့ Recording Man နဲ့နောက်ဆုံးမှာစုံလိုက်ရပါပြီ။ကလေးကကားကိုအချိန်တင်လိုက်ပြီးသူ့ကိုဝင်အောင်က Recording Man အားလဲကျသွားစေခဲ့ပါရင် Recording Man အသက်မဲ့ပြီးဆိုတော့တီရှာစီဖို့တနတ်နဲ့ပါထပ်ပြပါရင်ရုတ်တရက်ဆိုသလိုပဲအင်ကိုပြန်လာဖို့အတွက်တောင်းဆိုနေခဲ့တဲ့တားငယ်ဖြစ်သူရဲ့အတန်ကိုလည်းကြားလိုက်ရပါရင်တားကိုအတဲတန်ကြိုးစားရှာဖွေခဲ့ပေမဲ့စွန်ပြီးဝေကအသာစီရနေခဲ့ပါပြီ။သူကအလဲဘဟုနေရာကိုပြန်လာလိုက်ပြီးတော့ပောက်ကွဲပစ္စည်းတွေကိုစတင်ဖို့အတွက်အသင့်ပြင်ဆင်ပါရင်ဒါပေမဲ့ဒီအချိန်မှာပဲသူ့ရဲ့တားငယ်လေးကပေါ်လာပါရင်စွန်ပြီးဝေအလုံးကအချက်ပေးတန်တွေစတင်ပြုတ်လာကြပါပြီ။ကလေးဟာတားလေးဖြစ်သူကိုဖက်ထားလိုက်ပြီးပောက်ကွဲမှုကိုစတင်ပါရင်ပောက်ကွဲမှုကဒီနေရာတပြင်လုံးမှာမိတောက်ကြီးတစ်ခုကိုဖြစ်စေခဲ့ပါရင်ခဏကြာမှာတော့ကလေးဟာတားလေးနဲ့အတူဂျော်ဒန်ရဲ့ဈေးရှယ်အချက်ပေးစနစ်ကိုလိုက်ပါရင်းကနေကနေဒါရဲ့လမ်းတစ်လျှောက်ရှောက်လာပုံကိုစိတ်ကူးရင်ပါရင်လက်တွေ့မှာဆိုတော့ကလေးဂရိုင်းကဖုန်းတောင်းပိုင်းကိုလဲပတ်နေခဲ့တဲ့စွန်ပြီးအုပ်ကြီးမှာပူပေါင်းပါဝင်နေခဲ့ပါပြီ။ဆက်ကားလေးကလည်းဒီနေရာမှာဆုံးသတ်ထားခဲ့ပါရင်ကြည့်ရှုပြပရိသတ်များအားလုံးကျေးဇူးတို့တင်ရှိပါခင်ဗျာ။